အားလုံးပဲမင်္ဂလာပါခင်ဗျာရဲသား channel ကနေကြိုဆိုပါရစေကျွန်တော်က NUG အစိုးရစတင်မိတ်ဆက်တဲ့ NUG Pay နဲ့ Digital မြန်မာချက် DMMK အကြောင်းကိုအနည်းငယ်ရှင်းပြသွားမှာဖြစ်ပါတယ် Digital မြန်မာချက် DMMK ရတဲ့တရားဝင်ငွေကြေးတစ်ခုပင်ကျွန်တော်နောက်ကန်ပြုထားနိုင်သော blockchain နည်းပညာသုံး Digital ငွေကြေးတစ်ခုဖြစ်တဲ့ DMMK ရတဲ့ဈေးကွက်အတွင်း၌ဗဟိုဘဏ် Digital ငွေကြေးကဲ့သို့တည်ရှိမဲ့ဖြစ်တဲ့DMMK စနစ်ကိုလွတ်လပ်စွာတည်ရှိမှုအလွယ်တကူရရှိနိုင်မှုတည်တွင်ဆန်းသစ်မှုလုံခြုံမှုစသည့်အခြေခံမူများနဲ့ဖန်တီးထားခြင်းဖြစ်တဲ့ဤမူဝါဒများကိုလက်ရှိစိန်ခေါ်မှုများဖြစ်သောပြည်သူများ၏ဘဏ္ဍာရေးအကျပ်အတည်းများကိုယ်ရေးချက်တဲ့လုံခြုံရေးနည်းပညာအသုံးစရိတ်နဲ့စီးပွားရေးအခြေအနေအကျိုးပြုမှုတို့ကိုလေးလာဆန်းသစ်ပြီးတော့အကောင့်တွေဖော်ထားတာဖြစ်တဲ့ကျွန်တော်အရင်လိုမျိုးဒီအကောင့်တွေခဏအပိတ်ခံရတာတွေပါတယ်မရှိတော့ဘူးဒီမှာDMMK သည်တရားဝင်အစိုးရမှအသိအမှတ်ပြုထားတဲ့တရားဝင်ငွေကြေးတစ်ခုဖြစ်တယ်ပြည်သူများအနေဖြင့်တရားဝင်ငွေကြေးများဖြစ်သောမြန်မာကျပ်ငွေသို့မဟုတ်DMMK ကိုအသုံးပြုနိုင်မယ်DMMK ငွေကြေးကိုNUG Pay Mobile ပတ်စံအိတ်ဖြင့်အသုံးပြုနိုင်မှာဖြစ်ပါတယ်DMMK ရလက်လီအားဖြင့်ရောင်းဝယ်ဖောက်ကားရင်ငွေကြေးလွှဲချက်ကိုဖြည့်ဆည်းပေးနိုင်ဖြစ်တယ်DMMK ကိုထုတ်ဝေခြင်းဖြင့်ပြည်သူများ၏နေ့စဉ်ငွေကြေးဆိုင်ရာလိုအပ်ချက်တွေလက်လီငွေပေးချေမှုလုံခြုံသောငွေပေးချေမှုနဲ့ခင်မီဘဏ္ဍာရေးဝန်ဆောင်မှုတွေကိုကုန်ကျစရိတ်သက်သာစွာနဲ့ရရှိစေမှာဖြစ်တယ်Digital မြန်မာချက် DMMK ရမြန်မာနိုင်ငံပထမဆုံး blockchain အခြေပြု digital ငွေကြေးဖြစ်တယ်ထို့ပြင်ထုတ်လုပ်ထားတော့DMMK ငွေကြေးကို၎င်းစုစုပေါင်းတန်ဖိုးနဲ့ညီမျှသောခိုင်မာသည့်ငွေကြေးတစ်ခုဖြင့်ကျွန်တော်နောက်ကန်ပြုထားပြီးတော့DMMK ရဲ့ unit မှာကျပ်ဖြစ်တယ်တို့ဖြစ်ပါပြီDMMK တစ်ချက်ဟာမြန်မာငွေတစ်ချက်နဲ့ညီမျှမယ်DMMK ငွေကြေးကိုကျွန်တော်တို့ဒီခိုင်မာတဲ့ငွေကြေးတစ်ခုတင်ကျွန်တော်နိုင်ငံပြုထားတဲ့အတွက်ကြောင့်ကျွန်တော်ဒီဈေးကွက်ထဲမှာရှိတဲ့ cryptocurrency လိုမျိုးဈေးနှုန်းတက်တာတွေကျတာတွေလုံးဝမရှိဘူးဒီ violent ဖြစ်တာတွေလုံးဝရှိမှာမဟုတ်ဘူးDMMK ငွေကြေးကိုကျွန်တော်ပြည်တွင်းရောပြည်ပအကုန်လုံးသုံးနိုင်မယ်ပြီးရင်DMMK ရဲ့နိုင်ငံခြားငွေလဲနှုန်းကိုကျွန်တော်တို့ဒီ NUG Pay ရတယ်ပြီးထုတ်ပြန်ပေးသွားမယ်ဖြစ်တယ်အရေးကြီးဆုံးတော့DMMK ငွေကြေးရကျွန်တော်တို့အခုဒီအကြမ်းဖက်စစ်ကောင်စီရဲ့ဒီငွေကြေးရန်တဲ့အောက်ကနေပြီးတော့လုံးဝလွတ်ကင်းတဲ့ငွေကြေးတစ်ခုဖြစ်သွားမှာပေါ့အဲ့တော့ကျွန်တော်တို့DMMK ရဲ့အကြောင်းသိသွားပြီပေါ့နော်ဟိုဆက်ပြီးတော့ကျွန်တော်တို့ဒီမှာသုံးထားတဲ့ blockchain နည်းပညာကိုကျွန်တော်ဆက်ပြီးလေ့လာကြည့်ကြအောင် blockchain နည်းပညာဆိုတာလွယ်ပြောရရင်လူတိုင်းဝင်ကြည့်နိုင်တဲ့မြင်နိုင်တဲ့နည်းပညာစာအုပ်ကြီးတစ်ခုဖြစ်တယ်ဒီစာအုပ်ကြီးရဲ့အရေးသွေးရတော့သူတစ်ခါဆင်းမှတ်ပြရနဲ့ဘယ်သူမှပြင်လို့ဖြတ်လို့မရလောက်ခိုင်မာစွာမှတ်တမ်းတင်ထားနိုင်တယ်အတိပ္ပယ်ကတော့ခုနအပွားကြီးခဲ့တဲ့စာအုပ်ကြီးနဲ့အတူတူပဲဥပမာအနေနဲ့ပြောရရင်တော့ကျွန်တော်တို့ရက်ွက်ထဲမှာဘယ်သူကဘယ်သူငွေဘယ်လောက်ချေးပေးလိုက်တယ်ဘယ်သူကဘယ်သူစီကဘာအတွက်ငွေချေးပေးလိုက်တယ်ဘယ်သူကဘယ်သူကိုမိုးဘယ်လောက်ပေးလိုက်တယ်အဲ့ဒါတွေပါတဲ့ဒီစီးရင်စာအုပ်ကြီးကိုကျွန်တော်တို့ဘယ်သူစီမှအမထားဘူးရက်ွက်လူကြီးစီလည်းအမထားဘူးဒီရက်ွက်တွေကဘယ်အဖွဲ့အစည်းစီမှလည်းပေးမထားဘူးအားလုံးကကြိုက်တဲ့ချိန်မှာဘယ်သူခွင့်မချက်မှမလိုဘဲနဲ့ဝင်ကြည့်လို့ရတယ်တစုံတစ်ယောက်ကအဖွဲ့တစ်ခုကသိမ်းထားမယ်ဆိုရင်တို့ဒီစီးရင်ကိုတို့ပယ်လို့ရတယ်ဖျက်လို့ရတယ်ပြင်လို့ရတယ်ဒီမှာကြမရဘူးပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ဒီစီးရင်တွေကိုဘယ်လိုသိနိုင်မလဲဒီဘယ်လိုယုံကြည်ရမလဲဒီမိကုန်းတွေရှိလာရပါတော့ဒီမိကုန်းတွေရဲ့အဖြေကိုဒီသိနိုင်ဖို့တော့ဒီ blockchain နည်းပညာရဲ့အလုပ်လုပ်ပုံကိုဒီဆက်ပြီးတော့လေ့လာကြည့်ရအောင်ဥပမာအနေနဲ့ပြောရရင်ကျွန်တော်တို့ဒီမှာမောင် A ရှိမယ်မောင် B ရှိမယ်မောင် C ရှိမယ်မောင် D ရှိမယ်တကယ်ချင်း၄ယောက်ရှိရပါတော့သူတို့တကယ်ချင်း၄ယောက်က B ဟာတော့ကြရပါတော့ B ဟာတော့ပြီးတော့ဒီ B ဟာဘို့ကြားတဲ့ B ဟာဘို့ဒီမောင် A ကစိုက်ပြီးတော့အကုန်လုံးကိုစိုက်ပြီးတော့ရှင်းပေးထားရတယ်အဲ့ဒါနဲ့နောက်နေ့ကျမှဒီမောင် B ရဲ့မောင် C ရဲ့မောင် D ရဲ့သို့တော့ကနေပြီးတော့ခုနကမောင် A စိုက်ထားတဲ့ B ဟာဘို့တယောက်တစ်သောင်းစီလွှဲပေးလိုက်တယ်အဲ့လိုလွှဲပေးတဲ့အကြောင်းကိုလည်းခုနကကျွန်တော်တို့စီစောက်ကြီးထဲမှာဒီ block တစ်ခုအနေနဲ့တင်ထားမယ်ပေါ့နော်ဟိုမောင် A ရနေပြီးတော့မောင် C မှာတိုးလာမဲ့တယောက်တစ်သောင်းစီတိုးလာမဲ့ငွေရဲ့ဒီမောင် B ရဲ့မောင် C ရဲ့မောင် D ရဲ့စီရနေပြီးတော့တစ်သောင်းစီရော့သွားမယ်ပတ်စံရဲ့အဲ့ဒါကခုနစောက်ကြီးထဲမှာမှတ်တမ်းနေလုံးဝရှိနေမယ်အဲ့ဒါ block တစ်ခုစီပေါ့နော်ဒါအပြင်ကိုသူတို့လျောက်ကဒီပတ်စံနေလွှဲပေးခင်မှာသူတို့တယောက်ချင်းစီမှာပတ်စံဘယ်လောက်ရှိတယ်ပြီးတော့လွှဲပေးပြီးတဲ့အချိန်မှာပတ်စံဘယ်လောက်စီဖြစ်သွားတယ်နော်အဲ့ဒါတွေအကုန်လုံးကဒီ block တစ်ခုစီအနေနဲ့ခုနကဒီမှတ်တမ်းစာအုပ်ကြီးထဲမှာဒီစီးရင်အနေနဲ့လုံးဝရှိနေမယ်သူတို့လျောက်ကအဲ့လိုမျိုးငွေပေးငွေယူတာတွေနော်ဟိုငွေတိုးလာတာတွေငွေရော့တာတွေအကုန်လုံးကဒီ block တစ်ခုစီပေါ့အဲ့ block တွေကိုကျွန်တော် chain set လိုမျိုး slide တဲ့ခါမှာကျွန်တော် blockchain ဖြစ်သွားတယ်blockchain နည်းပညာရဲ့အခြေခံတော့ဒါပဲပေါ့နော်သူတို့ဒီတယောက်ရှိတဲ့ block တွေငွေပေးငွေယူတဲ့အကုန်လုံးကိုဒီစီးရင်အင်းနဲ့ရရှိနေမယ်အဲ့တွေကို chain set လို့ဆက်လိုက်မယ်အဲ့ဒါတွေ blockchain ဖြစ်သွားမယ်ဒီနေရာမှာရှိတာက
ဒီစရင်တွေကိုဘယ်သူမှပြင်းလို့ဖျက်လို့မရဘူးဘာပဲဆိုတော့ဥမာကျွန်တော်တို့မောင်ဘီမောင်စီမောင်တရားတွေငါတို့ပေးတယ်မပေးဘူးတွေတော့လုပ်လို့မရဘူးဘာလို့ဆိုတော့အဲ့လိုမျိုးလုပ်တာနဲ့တစ်ဖက်မှာစရင်သွားလွဲသွားမယ်အဲ့လိုမျိုးလုပ်လို့မရဘူးပေါ့နော်ဒီအဲ့လိုမျိုးငွေပေးတာယူတာဒီစရင်အင်းတွေကိုအစင်းမြင့်ကူပီနာတွေနဲ့မောင်းနေတာဖြစ်တယ်တဲ့ဒါဒီလူ၄ယောက်ကြောင်းပဲကျွန်တော်တို့ဥမာနေနဲ့ရှင်းပြထားတာပေါ့နော်တကယ်ဆိုရင်ဒီနည်းပညာဟောတဲ့ကဘာပေါ်မှာတဲ့ဒီလူတန်းပေါင်းများစွာနေပြီးတော့အသုံးပြုနေကြပြီဖြစ်တယ်တဲ့ဒီအကြောင်းတွေကိုကျွန်တော်နေဦးသစ်ပြန်နေရေးသားထားတာဖြစ်ပါတယ်အခုဆက်ပြီးတော့ကျွန်တော်တို့ဒီ NUG Pay account ဘယ်လိုဖွင့်မလဲဆိုတာဆက်ပြီးလေ့လာကြည့်ကြအောင် NUG Pay application ကိုကျွန်တော်တို့ Android သမားဆိုရင် Play Store မှာ download ဆွဲလို့ရပါတယ် iOS သမားဆိုရင်တော့ကျွန်တော်တို့ Apple Store မှာ download ဆွဲလို့ရပါတယ်ကျွန်တော်ဒီ application နဲ့ဝင်ပြီးရတဲ့ကျွန်တော် create a new account ကိုစပြီးရွေးရပါမယ်ဒီ NUG Pay ကိုစတင်သုံးဖို့တော့ကျွန်တော်အရင်ဆုံးဒီ agent ကိုဆက်သွယ်မှာပါနော်အဲ့တော့ agent နဲ့ဘာမှရှိတယ်ဆိုရင်နောက်ကျရင်ဒီ NUG အစိုးရတွေပြီးတော့ကျွန်တော်ချိန်ညာပေးလိမ့်မယ်အဲ့လိုဆက်သွယ်ပြီးသွားပြီဆိုရင်ကျွန်တော်တို့က AC ဖြင့်စားဆိုအခရာ22လုံးရမယ်တဲ့အဲ့ဒီ22လုံးနဲ့ကျွန်တော်တို့ဒီ account ဖွင့်မှာပေါ့နော်အဲ့လိုမျိုး account ဖွင့်ဖို့တော့ကျွန်တော်တို့ကုန်ကြစရိတ်ကငွေ1000ကျပ်ကုန်မယ်တဲ့ဒါပေမဲ့အဲ့1000လုံးကုန်တာမဟုတ်ဘူးတဲ့3000ပဲကုန်ပါတဲ့3000ပဲကုန်ပြီးကျန်တဲ့9000ကကိုယ့်ရဲ့ account နဲ့ရောက်သွားမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ NUG Pay စားသုံးဖို့အရင်ဆုံး account ကို edit လုပ်ရမယ်အဲ့လိုလုပ်တာငွေ1000ကုန်မယ်ဒါပေမဲ့ငွေ3000ပဲကုန်မယ်ကျန်တဲ့9000ကိုစီရောက်လာမယ်အမှကျွန်တော်တို့က agent နဲ့ဆက်သွယ်ပြီးသွားပြီဒီ account လဲ edit ဖြစ်သွားပြီဆိုရင်ကျွန်တော်ပါဆက်လုပ်ရမယ်ဆိုရင်ဒီမှာ pin ထည့်ရမယ်ပေါ့နော် pin ကဏ္ဍ6လုံးထည့်ရမယ်ဒီ pin ကဏ္ဍ6လုံးကျွန်တော်အရင်ဆုံးဒီကဏ္ဍ6လုံးကိုမှတ်မိတဲ့ကဏ္ဍပေါ့နော်ဒီကဏ္ဍ6လုံးရိုက်ထည့်မယ်ထည့်ပြီးတော့နောက်ထပ် confine ထပ်ပြီးတော့အဲ့6လုံးထည့်ရိုက်ရမယ်အဲ့ဒါအရေးကြီးတယ်ပေါ့နော်ဘာလို့ဆိုကျွန်တော်တို့ဒီငွေလွှဲတာတွေဒီ account လိုချင်ပြန်ဝင်တာတွေမှာဒီအဲ့ကဏ္ဍ6လုံးပြန်ပြီးရိုက်ရမှာပေါ့နော်အားကြောင့်ဒါဒီနံပါတ်လုံးဝအရေးကြီးတယ်ကိုအများနဲ့မှတ်မိနေမှာကဏ္ဍဖြစ်ဖို့အရေးကြီးတယ်ပေါ့ပြီးရင် NUG Pay ရတယ်ကျွန်တော်တို့ကိုဒီဂျပန်အားဖြင့် login key အင်္ဂလိပ်စလုံး12လုံးပေးထားမယ်တဲ့အဲ့ဒီအင်္ဂလိပ်စလုံး12လုံးကိုတဲ့မပြောက်ပြအောင်မှတ်ပြီးတော့ထိန်းသိမ်းထားရမယ်တဲ့ပြီးရင်အဲ့နေရာမှာကျွန်တော်အန်ကာဘာလုပ်လိုက်ရင်တဲ့အဲ့ login key 12လုံးကိုမြင်ရမယ်တဲ့ပြီးရင်အဲ့ဒါတွေကျွန်တော် screenshot ရိုက်ပြီးတော့ဖြစ်ဖြစ်ဒီ copy လုပ်ပြီးတော့ဖြစ်ဖြစ်ဒီလုံးဝလုံညုံစိတ်ကြတဲ့နေရာမှာဒီမှတ်သားထားမယ်ပေါ့ပြီးရင်အဲ့ဒီ login key 12လုံးကိုအစဉ်တိုင်းပြန်ပြီးတော့ရေးသွင်းရမယ်တဲ့အဲ့တော့ခုနလုံးဝမဲ့အစဉ်တွေအားလုံးပြီးတော့ကျွန်တော်တို့ကဒီ account ပွင့်လိုက်ပေါ့နော် account ပွင့်နေကျွန်တော်ခုန agent ကိုပေးထားတဲ့ငွေ1000က3000ဖြတ်သွားမယ်ကျန်တဲ့9000ကကျွန်တော် account နဲ့ရောက်လာမယ်ဒါပေမဲ့တခုရှိတာဒီအခု active ဖြစ်နေတဲ့ account ကသူကတစ်နှစ်တာအတွက်ပဲအကျုံးဝင်တယ်တဲ့ဟိုတစ်နှစ်ပြည့်သွားရင်သူကထပ်ပြီးတော့တန်းတိုးရမယ်ပေါ့ active လုပ်ရမယ်ပေါ့ဒါဆိုရင်ကျွန်တော်တို့ကအခုဒီ NUG Pay account ဖွင့်တဲ့လုပ်ငန်းစဉ်ကဒီအားလုံးပြီးသွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ဒီ blockchain နည်းပညာလည်းသိသွားပြီเนาะဒီ NUG Pay account လည်းဖွင့်ပြီးသွားပြီအမှကျွန်တော်တို့လုံခြုံရေးစိုးရင်ဘယ်လိုလုပ်မလဲပေါ့ပြပလူတွေကပြဿနာမရှိဘူးပေါ့နော်အဓိကပြည်တွင်းလူတွေပေါ့ဒီလမ်းမှာဖုန်းတွေတားပြီးစစ်တာတွေဘာညာအဲ့လိုမျိုးအခြေအနေဖြစ်လာရင်ဘယ်လိုမျိုးကာကွယ်မလဲဆိုတာကိုကျွန်တော်ဆက်ပြီးတော့ရှင်းပြပေးပါမယ်အဲ့တော့အပြင်ထွက်ရမယ်ဆိုရင်ဒီအောက်ရှိမှရှိတဲ့မိုးကိုနှိပ်မယ်ပြီးရင် log out ကိုနှိပ်မယ်ပြီးရင်ဒီဖုန်းထဲကနေပြီးဒီ NUG Pay application ဖြတ်လိုက်မယ်ပေါ့နော်ဒီတစ်ထက်မှရှိတဲ့ပတ်စံရစိတ်ပူကြမလို့ပြီးရင်ပြန်သွင်းရင်ဒီပတ်စံပြန်ပါလာမှာပဲပေါ့အဓိကခုန password တွေဒီ pin တွေမှတ်မိနေဖို့ပဲလိုတယ်နော်အဲ့တော့လုံခြုံစိတ်ကြနေရောက်သွားပြီဆိုရင်ကျွန်တော်တို့ကဒီ NUG Pay application ပြန်ပြီး download လုပ်မယ်ပြီးရင် login key ကိုနှိပ်မယ်ဒီ pin နံပါတ် key 12လုံးရိုက်ထည့်မယ်အဲ့ဒါဆိုရင်ကျွန်တော်တို့အရင်လိုပဲ NUG Pay ပြန်ပြီးသုံးလို့ရသွားပြီပေါ့နော်ဒါကတော့ blockchain အကြောင်း NUG Pay အကြောင်းကိုရှင်းပြပေးခဲ့တာဖြစ်ပါတယ်ကြည့်ရှုပေးကြတဲ့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ရဲသားပါအရေးတော်ပုံအောင်ရမည်တော်လိုင်းရေးအသည့်တော်လိုင်းရေးသတိရှိပါ NUG Pay နဲ့အတူတော်လှန်ပါ